ထိုင်ဝမ်နိုင်ငံသမ္မတဆိုင်ရင်ဝမ်ဟာလက်တင်အမေရိကမှာရှိတဲ့မဟာမိတ်နိုင်ငံတွေကိုကိုရက်တခီးကြီးစေတွားရောက်ဖို့ထွက်ခွာလာခဲ့ပါတယ်။သမ္မတရဲ့ခီးကြီးစေမှာပါရာဂွေးနဲ့ဘီလီစ်နိုင်ငံတွေကိုတွားရောက်မှာဖြစ်ပြီးလော့စ်အိန်ဂျလိမြို့နဲ့ဟူစတန်မြို့တွေကနေတဆင့်တွားရောက်မှာဖြစ်ပါတယ်။အဲဒီကနေအမေရိကန်အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံသွားဖို့အခွင့်အရေးတွေရှိနေပါတယ်။ထိုင်ဝမ်ရဲ့外交处境确实艰难。ထိုင်ဝမ်ဟာတန်တမန်ဆက်ဆံရေးအကျပ်တဲနဲ့ရင်ဆိုင်နေရပါတယ်။ဒါပေမဲ့ထိုင်ဝမ်ပြည်သူတွေဟာခက်ခဲတွေနဲ့ကြုံရင်ဘယ်တော့မှလက်လျှော့အရှုံးမပေးပါဘူး။တန်တမန်ဆက်ဆံရေးစိုးရိမ်မှုတွေဟာကျမတို့ရဲ့အင်အားဖြစ်လာပြီးဒီအခြေအနေတွေကိုဖျက်ချော်သွားမှာပါ။သမုဒ္ဒရာတွေထဲမှာတည်ရှိတဲ့ကျွန်းနိုင်ငံဖြစ်တာကြောင့်ကမ်းလှမ်းဆက်သွယ်ဖို့ကကျမတို့ရဲ့ပင်ကိုယ်စရိုက်ပါ။အခက်ခဲတွေကိုဖျက်ချော်တာကထိုင်ဝမ်ပြည်သူတွေရဲ့စိတ်တက်ခွန်အားတစ်စိတ်တစ်ပိုင်းဖြစ်ပါတယ်။လက်ရှိမှာတော့ထိုင်ဝမ်နိုင်ငံဟာတကမ္ဘာလုံးမှာတန်တမန်ဆက်ဆံရေးပေါ်ဆောင်နေတဲ့မဟာမိတ်နိုင်ငံ17နိုင်ငံရှိနေပါတယ်။每一次出访我们都努力告诉全世界台湾的နိုင်ငံသားခီးစဉ်တစ်ခုအတွင်းမှာထိုင်ဝမ်ရဲ့လွတ်လပ်ရေးနဲ့ဒီမိုကရေစီကဘလောက်အဖိုးထိုက်တန်တယ်လဲဆိုတာကိုကျမတို့တွေပြောပြဖို့ကြိုးပမ်းခဲ့ပါတယ်။ထိုင်ဝမ်နိုင်ငံဟာဒေသရင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးအတွက်နိုင်ငံတကာအသိုင်းအဝိုင်းမှာပိုပြီးပါဝင်ဆောင်ရွက်ဖို့အတွက်ဆန္ဒရှိနေပါတယ်။ထိုင်ဝမ်ကိုကာကွယ်တာဟာဒီမိုကရေစီနဲ့လွတ်လပ်ရေးရဲ့တန်ဖိုးကိုကာကွယ်တာလည်းဖြစ်ပါတယ်။ဒါကကျမတို့တွေတကဘာလုံးကိုပေးချင်တဲ့သတင်းစကားပါ။